လူတွေကကိုယ့်ကိုသဘောကျအောင်နေထိုင်နိုင်ခြင်းကလည်းကျွန်တော်တို့ talent တစ်ခုဖြစ်တယ်လို့ပြောပါတယ် talent ဆိုတာပါရမီဖြစ်ပါတယ်အဲ့တော့လူတွေကကိုယ့်ကိုသဘောကျလာအောင်လုပ်လို့ရတဲ့နည်းလမ်းတွေလည်းအများကြီးရှိပါတယ်လေ့ကျင့်ယူလို့ရပါတယ်တချို့လူတွေဆိုလို့ရှိရင်ကျွန်တော်တို့သူ့ကိုတွေးလိုက်တာနဲ့ကျွန်တော်တို့အရန်သဘောကျတယ်သူနဲ့ပေါင်းသင်းဆက်ဆံခြင်းနဲ့သူနဲ့စကားတွေအများကြီးပြောခြင်းနဲ့သူနဲ့စီးပွားရေးတွေလုပ်ခြင်းနဲ့ဘာကြောင့်မို့လဲဆိုတော့သူတို့က IQ နဲ့ EQ မျှအောင်လေ့ကျင့်ထားတာဖြစ်ပါတယ်အဲ့ဒါလေ့ကျင့်ထားတာဖြစ်ပါတယ်လူတွေကကိုယ့်ကိုသဘောကျတာလူချင်းတယ်ဆိုလို့ရှိရင်တော့အခုပြောပြမယ်6ချက်ကိုကျွန်တော်တို့ရှောင်ကြဉ်ရမှာဖြစ်ပါတယ်နံပါတ်1တစ်ချက်ကတော့ဗာလဲဆိုတော့ကြားဖြတ်ပြောတာတခြားလူတွေစကားပြောတာကိုသင်ချာနားမထောင်ဘဲနဲ့ကိုပြောချင်တာကိုဝင်ပြောတာဒီကြားဖြတ်ပြောတာဖြစ်ပါတယ်အဲ့ဒါကိုလူတော်တော်များများကသဘောမကျပါဘူးနံပါတ်2တစ်ချက်ကတော့ဗာလဲဆိုတော့ကြွားတာ breaking လုပ်တာကြွားတာတွေးပြီးဆိုတာနဲ့ကိုယ့်ရဲ့အကြောင်းတွေကိုပိုင်ဆိုင်ထားတဲ့အရာတွေအကြောင်းတွေကိုတက်ချွန်းထားတဲ့အရာတွေကိုစကားမစီမဆိုင်နဲ့ဇုတ်ဝင်ကြွားတာဖြစ်ပါတယ်အဲ့ဒီကြွားတာကိုလည်းလူတွေကလုံးဝသဘောမကျပါဘူးနံပါတ်3တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ကလူတွေနဲ့စကားပြောတဲ့အခါမှာအိမ်မွေးတိရစ္ဆာန်လေးတွေအကြောင်းခွေးလေးတွေကြောင်လေးတွေအကြောင်းကိုမုန်းနေသဘောမကျဘူးမကြိုက်ဘူးလို့ပြောတာဖြစ်ပါတယ်ကျွန်တော်လူတော်တော်များများဟာသူတို့ဘာဒီတိရစ္ဆာန်လေးတွေကိုချစ်တဲ့လူတွေဆိုလို့ရှိရင်ဒီတိရစ္ဆာန်လေးတွေသူတို့ရဲ့အိမ်မွေးတိရစ္ဆာန်လေးတွေကိုသူတို့ရဲ့သားသမီးအဖြစ်နဲ့မှတ်ယူထားပါတယ်ဒါပေမဲ့တိရစ္ဆာန်တွေဟာယောဇဉ်ရာကြီးတော့ကြကြမကောင်းဘူးယောဇဉ်ရာကောင်းတယ်လို့ပြောတဲ့အခါမှာသူတို့ကကိုယ့်ကိုမောသွားရပါတယ်ဒါတည်းရတစ်ချက်ပါလေးခုမြောက်တစ်ချက်ကတော့ဗာလဲဆိုတော့ငှားပြီးတော့ချီးပြီးတော့ပြန်မပေးတာအဲ့လိုလုပ်လို့ရှိရင်လူတွေကလုံးဝကိုသဘောကျမှာမဟုတ်ပါဘူးကိုယ့်ကိုလုံးဝလုံးဝသဘောကျမှာမဟုတ်ပါဘူးအဲ့တော့ဘာလို့ရမလဲဆိုတော့ပတ်စံချီးပြီးတော့ဆိုလို့ရှိရင်လည်းပြန်ပေးပါပြန်မပေးနိုင်ဘူးဆိုလို့ရှိရင်လည်းတောင်းပန်စကားပြောထားပါပစ္စည်းတစ်ခုငှားထားတယ်ဆိုလို့ရှိရင်လည်းပြန်ပေးပါအဲ့ဒါဆိုလို့ရှိရင်တော့ကိုယ့်ကိုသဘောကျမှာဖြစ်ပါတယ်နံပါတ်5တစ်ချက်ကတော့ကိုယ့်အကြောင်းတွေကိုပဲလူတယောက်ကိုတွေ့ပြီဆိုတာနဲ့တောင်းလျှောက်ပြောတော့တာ non stop ပြောတော့တာအဲ့ဒါကိုလည်းလူတွေကသဘောမကျပါဘူးဆရာကြီးဒေဂာနယ်ဂျီပြောတဲ့စကားအတိုင်းပဲလူတွေကခင်ဗျားအကြောင်းကိုလည်းစိတ်ဝင်စားဘူးကျွန်တော်အကြောင်းကိုလည်းစိတ်ဝင်စားဘူးသူအကြောင်းပဲသူစိတ်ဝင်စားတယ်လို့ပြောပါတယ်အဲ့တော့ကျွန်တော်တို့ကလူတွေကိုယ့်ကိုသဘောကျစေချင်တယ်ဆိုလို့ရှိရင်တော့တွေ့တွေ့ချင်းတခါတည်းကိုယ့်အကြောင်းတွေကိုထိုင်ပြီးတော့ non stop ပြောတာတွေမလုပ်ပါနဲ့နောက်ဆုံးတစ်ချက်ကတော့အရင်ရေးကြည့်ပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့တွေဆိုင်တစ်ဆိုင်ကိုထိုင်တဲ့အခါမှာအစားအသောက်တွေစားတဲ့အခါမှာတခြားလူတွေကိုပဲအမြဲတမ်းရှင်းခိုင်းတာကိုကကြတော့မရှင်းဘူးကျွန်တော်တရင်တွေတချို့ရှိပါတယ်ရှင်းရတော့မယ်ဆိုလို့ရှင်အိမ်သာသွားတာလို့လို့ဖုန်းထပြောတာလို့လို့လုပ်ပါတယ်အမြဲတမ်းကိုစားတဲ့အစားစာစရိတ်ကိုကိုစားတဲ့အစားတော့ဖိုးတွေကိုတခြားလူတွေကိုရှင်းခိုင်းတာဟာလူတွေကိုယ့်ကိုသဘောမကျစေမဲ့အချက်ဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့လူတွေကိုယ့်ကိုသဘောမကျအောင်လုပ်နေတဲ့အချက်6ချက်ဖြစ်ပါတယ်။ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ကတော့ကိုညံလေးအောင်ပါ။မင်္ဂလာရှိသောနေ့လေးဖြစ်ပါစေ။